entertainment channel အားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အနေနဲ့Okay ကျွန်တော်ထပ်ပြန်ဆောက်ရရတယ်အားလုံးပြန်ပါ No Member Entertainment YouTube channel အားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ကဲကျွန်တော်ပထမဆုံးဗီဒီယိုပြန်လိုက်တာတော့နောက်ဆုံးအားလုံးပြန်ပါ No Member Entertainment YouTube channel အားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီ YouTube channel ပထမဆုံးဗီဒီယိုကဒီဓာတ်ပုံတွေပေါ့နော်ဖုန်းနဲ့အသုံးပြုပြီးတော့ professional ဓာတ်ပုံဘယ်လို edit လုပ်ရလဲဆိုတော့ကျွန်တော်ရှင်းပြပေးသွားတဲ့ tutorial ဗီဒီယိုနဲ့စခဲ့တာပါအခုလည်းဒီဗီဒီယိုမှာ photo editing tutorial လေးတစ်ခုထပ်လုပ်ပြသွားမှာဖြစ်ပါတယ်ဒီနေ့ကျွန်တော်လုပ်မယ့် style ကတော့ portrait ဓာတ်ပုံတွေပေါ့နော်ကိုယ်ပုံနဲ့ဒီဖြစ်ကိုယ်တင်ရှင်နဲ့ဒီလေးကိုယ့်ရဲ့ visa ကောင်းပါလေးဒီကောင်းရဲ့ဒီလေးတို့အတွက်ပုံ edit လုပ်ရင်ဘယ်လို edit လုပ်နိုင်လဲဆိုတော့ကျွန်တော် idea လေးပြသပြသွားမှာပါနောက်ဆုံးဗီဒီယိုမှာကျွန်တော် live room တစ်ခုကိုအသုံးပြုပြီးတော့ပုံ edit လုပ်ပါတော့နော်ပြောမယ်ဆိုရင် live room application တစ်ခုတည်းနဲ့တော်တော်လုံလောက်နေပါပြီဒါပေမဲ့ကိုကကြတော့ okay ဒီဟာထပ်ပို့ပြီးတော့ပုံ send တဲ့ပုံစံထွက်ချင်တယ်တော့နည်းနည်းပါးပို့ပြီး mic အောင်လုပ်ချင်တယ်ဆိုရင်တော့တခြား application တွေသုံးလို့ရတယ်ကျွန်တော်ဒီနေ့အသုံးပြုရမယ့် application က3ခုရှိပါတယ်ပထမတစ်ခုက live room ဒုတိယတစ်ခုက snapseed တတိယတစ်ခုကကျတော့ LV ဆိုတဲ့ application ဖြစ်ပါတယ်ဒီ application တစ်ခုနဲ့တော်တော်လုံလောက်ပါပြီဒါပေမဲ့ဒီ application 3ခုလုံးနဲ့သုံးနိုင်တဲ့အကြောင်းပြသွားချင်ပါတော့။ Okay ပထမဆုံးကျွန်တော် live room application ကိုသွားတာ live room တော့ကျွန်တော် performance ဆိုရင်တော့ live room ကိုအဓိကထားပြီးအဓိကအသုံးပြုရပေါ့နော်။အဓိကအသုံးပြုပြီးတော့ live room နဲ့ပြီးသွားတယ်။ဒါပေမဲ့ live room ကိုကျွန်တော်ဘာဖြစ်လို့ရုံလုံးစသုံးလဲဆိုတော့ live room က hybrid ကောင်းနေဆိုရင်ဒီ light editing နောက်တစ်ခုကကျတော့color grading လို့ပြောတယ်။အရန်ကောင်းပါတယ်။အရန်ကောင်းတဲ့ application ပါနော်။အဲ့တော့ live room ခလိုက်ပြီးကျွန်တော်ရဲ့ပုံလေးတစ်ပုံကိုကျွန်တော်import လုပ်ရတယ်။ဟုတ်ပါတယ်ကောင်မလေးရောက်တော့ချောပါတယ်ဒါပေမဲ့ဒီဟာကျွန်တော်နေဆိုမဟုတ်ပါဘူးလာမလို့ပါတယ်ဒီကကျွန်တော်ဒီpexel.com ဆိုတဲ့ website မှာပေါ့နော်အဲ့မှာတို့ရှိတဲ့ demo တွေပုံကိုယူပြီးတော့ edit လုပ်ဖို့အတွက်စာပြီး edit လုပ်လို့ရပါပြီ edit လုပ်လို့ရလို့ဆိုရင်ကျွန်တော်ခုနပြောရတာနဲ့ဒီ live room ကိုအသုံးပြုရတဲ့အကြောင်းအရာဒီ light editing တို့ color grading တို့ဘာလို့အသုံးပြုလဲအဲ့ကျွန်တော်ပထမအဆုံးလုပ်ချင်တာကတော့ဒီပုံလေးကိုကြည့်လိုက်ရင်ကျွန်တော်အတွက်ကဒီပြောရမယ်ဆိုဒီပုံတော်တော်ကောင်းနေပြီသူရိုက်ကသူကိုယ်တိုင်ပဲပြင်ထားတယ်နော်ဒီပုံပြင်ထားဒီပါလေပြင်ထားရှိတယ်ဒါပေမဲ့ကျွန်တော်ပြချင်တာဒီတက်ပို့ပြီးတော့မိုက်သွားတဲ့ပုံပို့ပြီးပုံကလှပအောင်လုပ်လို့ရတယ်လို့ကျွန်တော်ပြချင်တာပါအဲကျွန်တော်လုပ် edit လုပ်လိုက်တဲ့ပုံမကြိုက်ဘူးဆိုရင်လည်းကျွန်တော်လက်ခံပါတယ်ဒါကို style နဲ့ပို့ပေါ့နော်ကဲပထမဆုံးကျွန်တော်က effect ကိုသွားလိုက်တယ် effect ကိုသွားပြီးတော့ဒီပုံကိုအခုဆိုရင်ကျွန်တော်ဘာလုပ်ချင်လဲဆိုရင် clarity ကိုနည်းနည်းမြင့်ချင်တယ်ဆိုတော့ကျွန်တော် clarity ကိုမြင့်လိုက်တယ် clarity ကိုကျွန်တော်ဘယ်လောက်ကောင်းလဲဆိုရင်52လောက်ပေါ့52လောက်ပြောမယ်ဆိုရင် detail လေးလိုချင်တာပေါ့နော်ဒီကောင်မလေးရဲ့detail လေးလိုချင်တာအများကြီးလေးမသုံးချင်အောင်အရင် detail ကြောက်အောင်လည်းမလုပ်ချင်အောင်အဲ့တော့ဒီ55လောက်ဆိုရင်တော့မစိုးလို့ထင်တာပဲအဲ့ဒါပြီးသွားဆိုရင်ကျွန်တော်ခုနပြောရတဲ့အတိုင်း light ကိုပြင်ကြရအောင် exposure မလို့ demo ကတော်တော်ကောင်းနေပြီဒါပေမဲ့ KV ကိုပုံမှာနည်းနည်းပါလိုအပ်တယ်ဆိုရင် exposure ထည့်ပါကျွန်တော်ပြောချင် exposure ထည့်ရင်ပိုလင်းသွားတယ်ဒါပေမဲ့ကျွန်တော်မလိုလို့ထင်တယ်ဒီပုံမှာပြီးတော့ contrast နည်းနည်းထည့်မယ် contrast ကိုကျွန်တော်မတိမတာလေးပဲထည့်မယ်နော်ဘာမှသိတာပါလဲဆိုတော့နည်းနည်းသိတာပါ alright ကျွန်တော်ခုနလေးလိုက်တော့ဒါဒီက before ပုံဖြစ်တယ်ဒါကြတော့ကျွန်တော်ဒါ after ပုံဖြစ်ပါတယ်ပြောမယ်ဆိုရင်သူ့ရဲ့ပုံလေးကနည်းနည်းလေးပို့ပြီးတော့ detail ကြပါတယ်နော်စပင်းလေးကိုပို့ပြီးနှမ်းအောင်လာတယ်ဒီမျိုးလေးဖြစ်သွားအောင်ဒါကျွန်တော်ချက်တဲ့ဟောပါတော့ပုံစံ design လေးဖြစ်ပါတယ်ကဲနောက်တစ်ခုကဘာသွားချင်လဲဆိုတော့ black စီနည်းနည်းထည့်ချင် shadow ဒါအများကြီးထည့်လိုက်ဒါဆိုအများကြီးထည့်လိုက်တော့မလို့ကျွန်တော်ကတော့ပဲထည့်ချင်တယ်ကဲဒါ before နဲ့ after နဲ့ပြန်ရှင်းတာ okay ဒါဆိုရင်ကျွန်တော်တို့ light editing ကဒါတော့ဆိုရင်တော်တော်လုံလောက်ပါပြီကျွန်တော်ဒီထပ်ပုံလေးမသွားချင်ဘူးပေါ့ဆိုရင် over editing ပြောအောင်ပါလေဆိုရင်ဒါတော့ပဲကျွန်တော်ထားရတယ် black hole တော့ပဲထားမယ်ပြီးတော့နောက်တစ်ခုကပြန်သွားမယ်ဆိုရင် color သွားမယ်နော် color သွားပြီးတော့ကျွန်တော်ကcolor mix ကိုရင်သွားမယ် color mix ကိုကျွန်တော်အရင်ဆုံးပုံမှန်ဆိုရင်ဘာလုပ်လဲဆိုရင်ဒီ yellow ကိုကျွန်တော် orange လုပ်လိုက်တယ်ကျွန်တော်မသိဘူးနော် orange ကိုလုပ်လိုက်တယ်ဒီမှာတိတောက်ပါလဲဆိုဒီအပေါ်ကတက်တင်ပေါ့နော်အပေါ်ကတက်တင်မှာတိတောက်ပါတယ်စတော့ဘောင်းဝါတီနေတိတောက်ဆိုရင် orange ဖြစ်သွားပါပြီဒီကျွန်တော်ဒီပုံမှန်ဆိုရင် green ဝင်ပြီးgreen ဝင်တယ်ဒီ orange ပဲထားတယ်ဒါလေးက natural ပုံချရှင်နေဆိုတာဒါလေးလည်းလုပ်ပါတယ်ကျွန်တော်ကြောက်နည်းနည်းလေးပုံကအရင်မှဟောအောင်လုပ်ချင်လို့နော်
လိုပုံစံမျိုးပေါ့နော် golden hour ပုံစံ design ဖြစ်အောင်လုပ်နေရပါဟိုကကြတော့ okay ဒီ TU ကတော့ပဲကျွန်တော်နည်းနည်းလေးပြန်ရွှေ့လိုက်တယ်အဲ့တော့နောက်မှပြောမယ်ဆိုရင်ခုနအစိမ်းနဲ့အပြာနဲ့ mix ဖြစ်နေတာဟိုကကြောင့် orange နဲ့အစိမ်းနဲ့ mix ဖြစ်သွားလို့ဖြစ်သွားပါပြီเนาะokay လူကကြောင့်ကျွန်တော်ဒီတိုင်းပဲဆက်ထားခြင်းနဲ့ကျွန်တော်မပြောင်းတော့ပြန်ဒီတိုင်းပဲဆက်ထားတယ် okay အခုကြည့်နေရသူ့ရဲ့ dress ကပန်းရောင်လေးပေါ့နော်သူ့ dress ကပန်းရောင်လေးဒါပေမဲ့တိတ်မထင်ရှားလိုက်တော့ကျွန်တော်ဒီပန်းရောင်လေးသွားပြီးတော့ညာဘက်လေးသွားလိုက်เนาะကြည့်တာတော့မသိဘူးကျွန်တော်ပြမယ်ဒါ before ဒါ after ပိုပြီးပန်းရောင်ကြာသွားလို့ထင်တော့เนาะဒီကိုကပိုပြီးတော့ပန်းရောင် design လုပ်ချင်တယ်ဆိုရင်တော့ saturation ကိုညာဘက်သွားတယ်ပေါ့ဒါကျွန်တော်မလုပ်ပါဘူးအဲ့လိုကြီးမလုပ်ပါဘူး maybe just a little bit နည်းနည်းလေးတော့ okay နောက်တစ်ခုကကျွန်တော်ဒီခုနအဝါရောင်ကလိမ္မော်ရောင်ပြောင်းသွားတာလည်းနည်းနည်း saturation မြင့်ချင်တယ်ပြီးတော့သူ့ရဲ့စပင်နဲ့ပုံတောက်ပါအောင်ဒီဟာလေး situation မှာအဲ့ဒါဆိုရင်တောက်ပါအောင်တော်တော်လာပြောင်းနေစင်တာနဲ့တော့မလုပ်ပါဘူးကျွန်တော်က over editing မလုပ်ချင်ဘူးအများကြီး overdo လုပ်ချင်တာပြောင်းဆိုတော့တော်တော်ဝါပါတယ်နော်ဒီ color grading နဲ့တကယ်ဟုတ်ပါပြီပြီးတော့သူ့ပုံလေးကိုကျွန်တော်တော်တော်ကြိုက်နေတတ်ပါပြီsame situation shot ချင်တယ်တော့ပြန်ဟာokayကျွန်တော်တစ်ခုလုပ်ချင်တာကဒီအပြာလေးပေါ့နော်အပြာလို့ခေါ်တယ် TU ပေါ့နော် TU ဆိုတဲ့ color လေးကိုကျွန်တော်ဒီဘက် mix ရွှေ့ချင်ပါတယ်ရွှေ့လိုက်တော့ဒီအနောက်ကတစ်ပင်တွေက saturation shot လိုက်တော့ black and white ဖြစ်သွားတယ် okay ဒါကျွန်တော် before after ပြန်ကြည့်ရအောင်နော်ပြောင်းဆိုရင်တော်တော်ကွာပါပါပြီ okay color mix နဲ့ edit လုပ်ရအောင်ကျွန်တော်ဒီမှာတော့တော်တော်ချိန်နေသွားပြီအနီလေးကိုကျွန်တော်နည်းနည်းလေးအနီလေးကိုနည်းနည်းလေးထည့်ပေးချင်ပါတယ် saturation လေးကိုဟုတ်ကဲ့ပါကျွန်တော်ထင်တာတော့ဒါတော်တော်လုံးလောက်ပါပြီလုံးလောက်ပြီဆိုတော့ခုဆိုရင်ကျွန်တော်ဘာလုပ်ရင်ကောင်းလဲဆိုရင် color mix ကပြီးသွားပြီ color mix ကပြီးသွားပြီဆိုတော့ကျွန်တော်ဟိုဗီဒီယိုမှာလုပ်တဲ့အချိန်တော့ပါတော့ကျွန်တော်ဒီပထမဆုံးဗီဒီယိုမှာလုပ်လိုက်တဲ့အချိန်မှာ color grading ဆိုတဲ့ဟာလေးပေါ်လာတယ်အခုအကြောင်း color grading ဆိုတဲ့ဟာ live မှာရှိသွားတယ်တော်တော်မှလည်းကျွန်တော်ပြမယ်ဒီပုံကိုကျွန်တော်ကအသုံးပြုရှင်မှာ color grading ပြီးတော့ဒါနဲ့တစ်ချက်တော့ပြချင်တာပါကဲဒီမှာကျွန်တော် color grading မှာရှိတယ်ဆိုရင် shadow ရှိတယ် mid tones ရှိတယ်ပြီးတော့ highlight ရှိတယ်ပြီးတော့ global ရှိတယ် global ဆိုရင်တော့တစ်ခုလုံးနဲ့အရာပြောင်းတော့ကိုပြောင်းချင်လို့ပြောင်းလို့ရတယ်ကျွန်တော် reset လုပ်လိုက်မယ် shadow အရင်တော့မယ် shadow ဆိုရင်ဒီမှောင်တဲ့ဟာကိုအရင်ဆိုတော့ color ရင်ပြောင်းတာဥပမာဆိုရင်နောက်ကဒီစိမ်းရောအပြားရောပုံနဲ့မှောင်နေရအောင်ကျွန်တော်အဲ့လိုမျိုးလေးအရင်တော့အရင်နေအောင်ပါနော်ဒါလေးလုပ်လိုက်ကျွန်တော် golden hour ပုံသွားနေဆိုတော့ဘယ်လိုလဲဒီမျိုးလေးခါလေးပြောမှဆိုတော့တော်တော်မိုက်တယ်ကွာနော်အဲ့လိုလေးဒါမဲ့ဒီတစ်ခေါက်တော့ကျွန်တော် color grading တူသုံးကြည့်ဖို့လို့ထင်ပါတယ် highlight ကိုတွားကြည့်အောင် highlight ပါလေတောင်းနေတယ်ကောင်းပါတော့ဆိုတော့ပြီးတော့အောင် reset ဒီကျွန်တော် highlight လေးတော့သုံးကြည့်ဖို့အတွက်ကျွန်တော်ဆုံးဖြတ်လိုက်ပါတယ် highlight လေးတော့ပုံမှန်နည်းနည်းလေးပို့တာပါတယ်နော်ကျွန်တော်ဒီကွာကြည့်အောင် okay ဟုတ်ကဲ့ပါဒါကျွန်တော်ဒါ before ဒီကကျတော့ after ပုံဖြစ်ပါတယ် okay အဲ့ဒါဆိုရင်ကျွန်တော်ဒီပုံကို export လုပ်လိုက်မယ် Lightroom နဲ့အသုံးပြုရတော့ဆိုတော့လောက်ပြီးတော့နော်ကျွန်တော် Lightroom သုံးပြီးပြီးသွားဆိုရင်ကျွန်တော် application တစ်ခုထည့်ပြီး Snapseed နဲ့ LD နဲ့တကယ်ဆိုရင် Snapseed တော့အသုံးပြုလို့မလုပ်ပါဘူးဒီပုံကတော်တော်ပြည့်စုံနေပြီ LD လေးမှာတော့ဒီ effect လေးထည့်လိုက်တော်တော်လှသွားပါတယ်ပုံကဒါပေမဲ့ Snapseed ကိုကျွန်တော်ပြချင်တယ်ဘာလို့ Snapseed ကိုသုံးပြုရင်ဘာလို့ရလဲဆိုပြချင်တယ်ဒီကျွန်တော် Snapseed ကိုရင်ဖွင့်လိုက်မယ်ပြီးတော့ကျွန်တော်ဒီ Snapseed final version ကိုကျွန်တော်လုပ်မယ်ပေါ့နော်နှစ်ခုထောင်လုပ်မယ် Snapseed ကိုသုံးပြုရတာနဲ့ Snapseed အသုံးပြုရရင်ထွက်လာတဲ့ final design ကိုပြတာဖြစ်ပါတယ်။ Okay ကျွန်တော်ခဏ edit လုပ်လိုက်တဲ့ဟာဒါလေးပါအဲ့ဒါကိုကျွန်တော်ထည့်လိုက်ပြီး import လုပ်လိုက် import လုပ်ပြီးတော့ Snapseed မှာကျွန်တော်ပုံမှန်ဆိုရင် tools ကိုသုံးပြုရဲဆိုတော့ Snapseed ကဘာပဲအရင်ကောင်းလဲ brush tool တွေအရင်ကောင်းတယ်သူက brush tool ဆိုတာရှိတယ်
brush 2ကဘာရလဲဆိုရင် dodge and burn exposure temperature saturation သူကဒီ brush 2လေးကိုသုံးပြီးတော့သူကြိုက်တဲ့နေရာကိုအဲ့ခုနဒီပါလေဒီလေးခုပေါ့နော်ဒီလေးခုကိုကြိုက်တဲ့နေရာကို brush လေးလုပ်ပြီး edit လုပ်ပြီးအရင်မှတယ်ဥပမာကျွန်တော်ပုံမှန်ဆိုကျွန်တော် saturation သုံးတယ်ဘာအတွက်သုံးလဲကျွန်တော်ပြဒီခုပါတော့လိုက်မယ်ဆိုရင်ပုံတစ်ခုလုံးကိုကျွန်တော်ဟို saturation ရှယ်လိုက်မယ် mask သုံးပြီးရှယ်လိုက်မယ်အခုပါဖြစ်သွားပြီဆိုရင်တပုံလုံးက black and white ဖြစ်သွားပြီဒါနဲ့ကျွန်တော်ဘာလို့ရင်းလဲဆိုရင်ဒီကောင်မလေးရဲ့ပုံကိုပဲပေါ့နော်သူပုံကိုပဲဟိုဟာ color animation နဲ့ဆိုရင်ကျွန်တော် eraser ပြန်ပြောင်းလိုက်တယ်ခုနက -10 ပေါ့နော် eraser ပြန်ပြောင်းပြီးတော့ကျွန်တော် mask ကိုပြန်လုပ်လိုက်တယ်လုပ်ပြီးတော့စပြီးတော့သူ့ကိုအရောင်ပြန်ချဲလို့ရတယ်ဘယ်လိုရောင်ပြန်ချဲလဲဆိုတော့ဒီလိုပေါ့နော်ဆိုတော့ဒီလိုမှပါ okay ရောင်ပြန်ချဲလို့ရပါပြီအခုကျွန်တော်အသေးစိတ်တော့ line လုပ်တော့ပေါ့နော်ဟို PPO ပဲလုပ်လိုက်တော့ပါမယ်ဒါပေမဲ့ကိုယ်မှာအချင်းရှိလို့မျိုး zoom in နေလုပ်ပြီးတော့ဒီမှာအသေးစိတ်လိုက်ပြီးတော့ like ထည့်လို့ရပါတယ်နှစ်နည်းရှိရဲ့ဟိုတစ်ခုလုံးချဲ့ပြီးတော့ဒီ eraser နဲ့ like ထည့်လို့မျိုးလုပ်လို့ရလို့နောက်တော့ကျတော့သူ့ကိုရှောင်ပြီးတော့အပြင်ချဲ့ကျွန်တော်တို့လာတာနဲ့ပို့ကြိုင်လို့ခန်းစားလို့ပါအဲ့ကိုယ်တော့ပဲပေါ့နော်Okay ပြီးတော့ကျွန်တော်နည်းနည်းလေးချောပြမယ်ဒီနားလေးဆိုတော့ကျွန်တော်ဖြတ်တာများတော့ဒီနားလေးဆိုရင်ချောပြတဲ့ဖိုင်ချန်နယ်ဆိုဒီနားလေးရဲ့ချောနေတဲ့ပြင်တက်ပြီးအောင်ဒါကိုအချင်းရှိလို့လုပ်လို့ရပါတယ်ဒီဟာလေးကိုကျွန်တော်ထားလိုက်ပါအောင်မယ် page count လို့တော့ okay အချင်းရှိလို့လုပ်လို့ရပါတယ် we started okay ကျွန်တော်ပြန်ကြည့်အောင်ညနာတစ်ချက်ချင်းနော် eraser နဲ့ just to be sure okay အဲ့ဆိုရင်ကျွန်တော်ပုံအောင်အဲ့လိုထွက်သွားပြီပြောရမယ်ဆိုရင်ဒီ background ကို black and white ထားပြီးတော့ကိုယ့်ရဲ့ subject ကို color ထားပေးရပြောမယ်ဆိုရင်တော်တော်မိုက်တယ်ကျွန်တော်ဒီလိုပုံလေးနဲ့ edit လုပ်ရရှိတယ်တချို့ပုံငယ်ချင်းနဲ့ edit လုပ်မှကျွန်တော်ရုပ်ပုံလေးနဲ့တော်တော် project နဲ့တက်တယ်ဒါဟော post time ပေါ့နော်နောက်က background ပေးပြီးတော့ဒီ message ကိုဒီကိုယ့်ရဲ့ subject ကိုအထင်ကြီးမြင်ရှင်တဲ့တိုင်းမျိုးသွားခဲ့တာ okay တော့ပိုချမ်းအောင် okay ဆိုရင်တော့ဝါရှိတာကြောင့်တော့ black and white ဖြစ်သွားတာ okay အဲ့ဆိုကျွန်တော်အခုပုံနှစ်ပုံဖတ်သွားပါမယ်ပုံနှစ်ပုံဖတ်သွားပြီဆိုတော့ဒီပုံနှစ်ပုံကိုပဲအသုံးပြုပြီးတော့ LD နဲ့ကျွန်တော်ပြင်ပြမယ်ပြင်ဒါ Android ဖြစ်အောင်ပုံနှစ်ပုံဖြစ်ပါတယ်ကျွန်တော် LD ဖွင့်တယ် LD ကကြောင့် lens distortion သူ့မှာ effect လေးထည့်ရတာလည်းရှိတယ်ကျွန်တော်ဘယ်ပုံရင်ပြင်လဲဆိုရင်ခုန Snapseed ကရေး edit လုပ်လိုက်တဲ့ပုံကိုကျွန်တော်ပြင်မယ်ပေါ့နော် okay ကျွန်တော်ထည့်လိုက်ပြီး import လုပ်လိုက်ပြီဆိုတော့ခုပါလို့ရပြီလေဆိုရင်ကျွန်တော်ခုလုပ်ရဆိုတာသူ့ရဲ့ပုံကိုကျွန်တော်ကအပေါ်မှာဒီ light hits ဆိုတာလေးကိုကျွန်တော်ရှာလိုက်ပါပြီးတော့ကျွန်တော်ကြောက် plastic light hits ကဒီအဝိုင်းလေးကိုအသုံးပြုရများပါတယ်ကဲကျွန်တော်ဒါထည့်လိုက်ပြီဆိုရင်သူ့ကိုကြိုက်တဲ့နေရာကိုရွှေ့လို့ရတယ်ကြီးအောင်လုပ်လို့ရတယ်သေးအောင်လုပ်လို့ရတယ်နော်ကျွန်တော်ဘာလုပ်လဲဆိုရင်ဒီမှာဒီနေရောင်ခြည်လေးကိုဒီလိုလေးထည့်ချင်အောင်နေရောင်ခြည်လေးကိုရှိုင်းလိုက်တာပါကဲဒါပထမဆုံးထည့်ပြီးသွားတာလည်းမလုံလောက်ပါဘူးကျွန်တော်ကတော့ထည့်နေရောင်ခြည်လေးကိုထည့်ချင်ပါသေးတယ်ဒီကမှာယူလိုက်တယ်ယူပြီးတော့နည်းနည်းကြီးလိုက်တယ်ကြီးပြီးတော့ဒီဘက်ကိုရွှေ့လိုက်ပါဒါကြောင့်ကျွန်တော် Lightroom သုံးပြီး Snapseed သုံးပြီးတော့ LED သုံးပြီးဒီလိုပုံထွက်လို့ရတယ်ဆိုတော့ကျွန်တော်ပြချင်တာပါဒီမှာတခြား tools တွေလည်းရှိတယ်ဒါပေမဲ့ကျွန်တော်အသေးစိတ်တော့ tutorial မလုပ်သွားပါဘူးဆိုရင်
ချိန်ရကြအောင်ဆိုတော့ပါအဲတော့ဒီဟာကိုကျွန်တော် export လုပ်လိုက်အောင်နော်ပြီးတော့ဆိုကျွန်တော်ခုနကနော် Snapseed အသုံးပြုဝင်နေ Snapseed အသုံးပြုဝင် edit လုပ်ထားတဲ့ပုံလေးကိုလည်းကျွန်တော်လာလုပ်ချင်ပါတယ်ဒီဟာဆိုရင်တော့ခုန background မှာ color ချင်ပြီးရင် color ချင်ရင်လည်းဘယ်လိုရုပ်ထွက်လဲဆိုရင်ပြချင်ပါတယ် Snapseed အသုံးပြုရင်လည်းရတယ်ပြီးတော့အသုံးပြုလည်းရတယ်ဆိုရင်ပြချင်တာပါကဲခုနကတိုင်းကျွန်တော်ထားလိုက်တယ်ဒီဟာကိုအပေါ်ပြင်ထားရဲနောက်တစ်ခုကဒီဟာဆိုရင်ကျွန်တော်ပြောရမယ်ဆိုရင်နောက်ကဟိုအောင်လို့ပေါ့နော်နောက်ကတာလို့ဟိုထားမယ် open connection လို့ရအောင်ပြလိုက်ခုနက connection လို့ရအောင် okay အဲ့ဆိုရင်ကျွန်တော်ပြောချင်တာဒီပုံစံဆိုတော့ PP ဆိုမှာပါကျွန်တော် stop လုပ်လိုက်မယ်ဒီကျွန်တော်ပုံလုံးဒီမှာ connection ပြပေးပါမယ်ပထမဆုံး original ပုံအောင်ဒီပုံလေးပါပြောမယ်ဆိုရင်တော့လှနေပါပြီဟောဆိုရင်ကျွန်တော်ဒီအောင် online နဲ့ရှာပြီးတော့ယူထားဆိုလေဟောဆိုဒီပုံကဒီရော online ပုံဆိုတော့လှအောင်လုပ်ပြီးတာပြီးမှတင်လိုက်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကမလုံလောက်သေးဘူးထပ်ပြီးတော့ edit လုပ်လို့ရသေးလို့ထင်တယ်အဲ့တော့ edit လုပ်လိုက်တယ်ဒါ application သုံးခုအသုံးပြုပြီးတော့ရရှိတဲ့ပုံလေးတစ်ပုံဖြစ်ပါတယ်ဒါဘာသုံးတာလဲဘယ်လို Snapseed ပြော LED သုံးတာတော့ဒီပုံလေးမှာဘာထူးခြားသွားလဲဆိုတော့the golden hour ဖြစ်နေဒါပေမဲ့နောက်က background တစ်ခုလုံးက black and white ဖြစ်နေဒါပေမဲ့ golden hour လေးထုံးလိုက်တော့ဒါဟိုပါဘောနော်နည်းနည်းလေး orange sand ပုံလေးอ่ะကျွန်တော်ကြိုက်ပါတယ်ဟဲ့နောက်ထပ်တစ်ပုံကကျတော့ဒါ Snapseed အသုံးမပြုဘူး light mode နဲ့ပဲပြီးတော့ LED ပဲအသုံးပြုရဆိုရင်ကျွန်တော်ဒီပုံလေးခက်လာနိုင်ပါတယ်ဒါအားကျတော့golden hour ပေါ့ဒီပုံ golden hour အချိန်မှာပဲရိုက်ခိုက်နဲ့တူပါတယ်နောက်တစ်ခုကကျတော့နောက်တော့အကြောင်းလေးရှိပေးပါတယ်ကဲဒီနေ့ tutorial လေးတော့ဒီမှာပဲပြီးဆုံးခွင့်ပြုပါဒီမျိုး tutorial လေးကိုချက်နှစ်တည်းရင်ကျွန်တော်ရဲ့ page ကျွန်တော် page ဆိုတာပါ YouTube channel ပေါ့နော်subscribe လုပ်ပေးပြီးတော့တခြားတငယ်ချင်းတွေကိုလည်း share လုပ်ပေးပါအောင်နော်ပြီးတော့ဒီ video လေးကိုလည်း like လုပ်ပေးထားပါနော်ပြီးသွားရင်ကျွန်တော်နောက်ပိုင်းနေလည်းဒီမျိုးပုံလေးကို edit ဘယ်လိုလုပ်အောင်လဲဆိုတော့ပြသပေးပါမှာကျွန်တော်နောက် video မှာဘယ်လိုမျိုး tutorial တွေကြည့်ရှင်နေဆိုတာကို comment section မှာcomment ပေးကြပါကျွန်တော် comment တွေပုံလို့ဖတ်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ကဲအားဆိုရင်တော့ဒီ video လေးဒီမှာပဲကျွန်တော်ပြတဲ့ video ပါ thanks bye